okay မင mm ်္ဂလာပါအဲ့တော့ဒီနေ့ညပိုင်းမှာကျွန်တော်တို့ဒီရေးပြအနေထားသတင်းတွေကိုကျွန်တော်တို့သုံးသပ်ကြည့်လိုက်တဲ့အခါကျတော့အပန်းနဲ့ကြွပါမယ်ဆိုလို့ချင်းအကြမ်းမတ်စိတ်ကောင်းစီဒီရှည်န်းထွန်းရဖို့အတွက်ကိုအရန်ကိုတို့အရန်ကိုခြစ်ပြတ်သွားတယ်เนาะရှည်န်းထွန်းမဲ့အချီလန်းအကြောင်းကိုပြောမယ်เนาะအကြမ်းမတ်စိတ်ကောင်းစီခြီလန်းအကြောင်းကိုပြောမယ်ဆိုတော့အခုအကြမ်းမတ်စိတ်ကောင်းစီကသူကသူ့ရဲ့ ဒီစစ်တမ်းတွေသူသီးသူရဲ့စစ်တမ်းကြီးကိုလဲစီအောင်ပဲပြီးတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကိုလဲနည်းနည်းအာရုံလွှဲကြောင်းမှုလုပ်မယ်ဆိုတော့သူကတကယ်ကမ္ဘာနံပါတ်ကြီးเนาะတကယ်ဟို DJ အဖွဲတွေပါနေသူကเนาะ Indian တမားတွေသူတို့ကငှားပြီးတော့မှာနေပြီးတော့မှာတကြံဒိန်ဘုံတိုင်းဘုံတိုင်းတွေပါသူချမှာဗောအဲသူတို့ကအဲ့လိုမျိုးအေဂျင်စီတွေနဲ့သူတို့လောက်ကြတယ်အဲဘယ်ရမှာလဲမြန်မာပြည်သူပြည်သားတွေကလောင်နေရလက်တာစွန့်ဗတ်စွန့်တယ်အဲ့တော့ အဲ့လိုမျိုးတကယ်နံမကြီးအဲ့လိုမျိုး DJ အဖွဲ့တွေအဲ့ဒီအဲ့ဒီအောက်အောက်มาတွားပြီးတော့မှာမြန်မာပြည်သူဂျီတားရဲ့အယံတွားတာအခါနဲ့တွားပြီးတော့မှာမြန်မာနိုင်ငံရဲ့အခြေအနေတွေအားလုံးကအကြမ်းတ်ဆိတ်ကောင်းစတဲ့ EK Joint နဲ့ပြည်သူများเนาะအကြမ်းတ်ဆိတ်ကောင်းစတဲ့ EK Joint နဲ့ပြည်သူများပြည်သူဆိုတာကပညာတတ်တဲ့လူတွေအများကြီးရှိရယ်เนาะပြည်သူဆိုတာမှာလည်းပညာတတ်တဲ့လူတွေအများကြီးရှိရယ်အေးအခြေအနေအចောင်းအမျိုးမျိုးချောင်းပြည်သူလူလူဆိုတာဝင်ကြီးဝင်မလုပ်ကြဘူးအခြေအနေအចောင်းဂျောင်းအမျိုးမျိုးချောင်းပြည်သူလူလူက ပြည်သူလူထုကဝန်ကြီးမလောက်တာအချိန်နှအကြောင်းအမျိုးမျိုးကြောင့်ပြည်သူလူထုကနေပြီးတော့မှဟိုနိုင်ငံတော်တမနာဝန်မလောက်ကြရအချိန်နှအကြောင်းအမျိုးမျိုးကြောင့်ပြည်သူလူထုကရက်ွက်လူကြီးဝန်မလောက်ကြရဒါမှမဟုတ်ပြည်သူလူထုခင်ဗျားတို့အချင်းအချင်းနေမင်းနဲ့ပြည်သူလူထုရဲ့ e-gate ကိုခင်ဗျားတို့ live មាញနေပြည်သူလူထုရဲ့ सीमा ခံွယ်မှုတွေခင်ဗျားတို့ live មាញနေ ပြည်သူလူထုမအားလို့ခင်များတို့ကိုဝင်ကြီးထုတ်ခိုင်းတာပြည်သူလူထုမအားလို့ခင်များတို့ကိုရက်ွက်လူကြီးထုတ်ခိုင်းတာပြည်သူလူထုမအားလို့ခင်များတို့ကိုတမရာကြီးထုတ်ခိုင်းတာနော်အဲ့တော့ပြည်သူလူထုဒီအရာရာအားလုံးရဲ့ထမင်းရှင်းမယ်ဒါတခါလေးပြောပြပါဦးလားနော်အဲ့တော့ပြည်သူလူထုမအားလို့ခင်များတို့ကိုတမရာကြီးထုတ်ခိုင်းတာပြည်သူလူထုမအားလို့ခင်များတို့ကိုဝင်ကြီးထုတ်ခိုင်းတာပြည်သူလူထုမအားလို့ခင်များတို့ကိုရက်ွက်အုပ်ချုပ်ရေးမှုထုတ်ခိုင်းတာဒါအမှန်တရားပဲ ရောက်ပြည်သူလူထုမအားလို့အဲတော့နိုင်ငံမှာအူဆောင်တဲ့သူတွေဆိုတာပြည်သူရဲ့လိုအပ်ချက်တွေကိုဒါပြည်သူလူထုရဲ့ကနေတင်ပြလာတဲ့လိုအပ်ချက်တွေပြည်သူကလည်းတိုင်းပြည်မှာဘာလိုနေတယ်လဲစီးပွားရေးမှာဘာလိုနေလဲလဲပညာရေးမှာဘာလိုနေတယ်လဲလူမှုရေးမှာဘာလိုနေတယ်လဲပြည်သူလူထုကအကုန်သိတာတိရမှဆက်ဆက်ဆက်တ်ကိုသိတာအောက်ခြေတန်းကိုသိတာပြည်သူလူထုကသိနေတဲ့အောက်ခြေတန်းသိနေတဲ့ပြည်သူလူထုရဲ့တင်ပြချက်တွေကိုမှ ဤသူလူသူကနေဘာတို့သူမအားလို့ရွေးောက်တင်ရောက်ထားတယ်လွတ်တော်ရက်ွက်လူကြီးတမနာအကုန်လုံးအားလုံးကနေဘာမတင်ပြရဲအဲ့ဒါတွေအားလုံးကိုလွတ်တော်မှာဆွေးနွေးရတာတိုင်ပင်ရတာအခုမြန်မာနိုင်ငံကဘာပြောင်းပြန်ဟိုလွတ်တော်တွေကအစင်မှာပြောနေရက်ွက်ရက်ွက်အဥချွေမှုအစင်တော်မှာပြည်သူလူထုကိုအော်လာငေါလာနေပါးရိပါးချမမ်းကြည်ပါလားဟိုတရက်ကရက်ွက်အဥချွေမှုယုံနေမှာပဲလူငယ်လေးမိပြတ်လုစဲလို့ အဲ့ဒီလူငယ်လေးကိုစိန်ပြက်လက်ပြဓာတ်နဲ့မှုံပြီးတတ်သွားတယ်။ကဲအာအုပ်ချုပ်ရမူလားအဲ့ဒါဘာကြီးတွေတူမြန်မာနိုင်ငံကအဲ့ဒါတလွေးကြီးတွေမြန်မာနိုင်ငံကတလွေးကြီးတွေအုပ်ချုပ်နေတာဒီလိုပဲပြောရအောင်ပါမယ်မြန်မာနိုင်ငံကမနိုင်ရန်ကောင်းတယ်လူမကောင်းလူမကောင်းတဲ့အကောင့်တွေအများကြီးဖြတ်စည်းနေတယ်မြန်မာနိုင်ငံကမြန်မာနိုင်ငံကဒီကောင်းတယ်မြန်မာနိုင်ငံကဒီအင်တာနက်ပြေဝပါလေဒါပေမဲ့မြန်မာနိုင်ငံကမကောင်းတာလူတွေမကောင်းအဲ့ဒီလူတွေစကားဆားနေကြလို့ပါ နော်သူတို့အာယုံမတော့ပြီးရောဆိုပြီးတော့မှနေရာတွေလျှောက်ပြီးထတာ၊ကူးစီကွာစရည်အကုန်လုံးလျှောက်ပြီးပြီးတော့မှာအဲ့ဒီကောင်တွေကအခုပြည်သူလူထုကိုတော်တော်လေးကိုနှိမ့်ဆက်တယ်။နောက်ပြည်သူလူထုကိုတော်တော်လေးကိုနှိမ့်ဆက်တယ်။ပြည်သူလူထုကိုသူတို့တွေဒီတော်တော်လေးကိုနှင်းဆဲတယ်။အဲ့ဒီအတိုင်းသွားနေတယ်။ဒါမြန်မာနိုင်ငံရဲ့လက်ရှိအခြေအနေ။အဲ့တော့ပြည်သူလူထုမအားလို့နော်အခုကြည့်ပြည်သူလူထုကအာဆီယံကိစ္စဆိုလဲပြည်သူလူထုကတွားပြီးတော့မှာအမအင်္ဂလိပ်လိုအကုန်သွားမဟုတ်တာ။ခဏ အဲဒီ JC server နဲ့ပြည်သူလူထုအားလုံးအဲ့ဒီ ICJ တရားစင်နေတဲ့အချိန်တွင်းမှာပဲ ICC ကြားနာမှုအချိန်တွင်းမှာပဲပြည်သူလူကအောက်ပါအင်္ဂလိပ်လိုတွားလုပ်တာနော် Our government is an NGO Our government is an NGO ဒါတွေပဲတော G, ်ပြပြလိုက်တယ်။အများကြီးပဲပြလို့ရှင်တချို့ဆိုလို့ရှင်မြန်မာနိုင်ငံရဲ့အခြေအနေအကြောင်းရတဲ့အားလုံးအင်္ဂလိပ်လိုအကော်လုံးတခါတဲ့အခြေအနေအကော်လုံးတော်ပြပြလိုက်တယ်။အခြေအနေတွေအားလုံးတော်ပြလိုက်တယ်။နော်အခုပြည်သူကဗားလဲဆိုလို့ရှင်မြန်မာနိုင်ငံရေးကို မြမနိုင်ငံရေးကိုမြမနိုင်ငံရေးကိုပြည်သူလူထုကမပါလို့မရတော့ဘူးမအູ້ဆောင်လို့မရတော့ဘူးဆိုတာပြည်သူလူထုကသဘောပေါက်သွားတဲ့အခါကျတော့အခုမြမနိုင်ငံရေးကိုအစစအရာရာပြည်သူလူထုကအကုန်လုံးပြောင်းဦးဆောင်သွားတယ်။အခုပြောင်းဦးမှာကြိမယုံမရှိနဲ့ဘာတစ်ခုမှပေးမှမောက်တော့ပြည်သူလူထုကဘာဖြစ်လဲဒါစိတ်မချရတော့စိတ်မချရတော့ပြည်သူကနှစ်ဖူးခချေချေမာတိကြောင်အလုပ်တွေလုပ်ရ။စည်းဝိုင်းတွေရှားရ ကနဘောင်ဆုံးမှာအကော်လုံးအဲ့ဒီအတိုင်းသွားပြီးတော့မှလုတ်မြ ्या တဲ့ချိန်မှာအကြမ်းတ်စစ်ကောင်စီကတခါတယ်အောက်ချီတွေလုတ်ပြီးတော့မြန်မာနိုင်ငံကြီးကိုဖျက်ဆီးပလိုက်တယ်။ပြည်သူလူထုကိုဖျက်ဆီးတယ်။ပြည်သူလူထုကိုတခါတယ်အကြမ်းဖက်တယ်။အဲ့တော့ပြည်သူကစိတ်မချရတော့စိတ်မချရတော့မြန်မာနိုင်ငံရဲ့နိုင်ငံကြီးကစည်းဝါးကြီးကလူမှုကြီးကအကုန်ပြည်သူလူထုဝင်ပါလာ။အခုမြန်မာနိုင်ငံကမှရောင်းလို့ online မှာပြသနာတတ်မဲ့မကြမ်းနဲ့တော့ပြည်သူလူထုအကုန်ဝင်ကြီးဝင်ကြောက်ပါ။မလိမ်မိုင်းပြည်သူလူထုကိုတော့ဝင်ပြီးအဲ့ဒီလူကို ကက်ကက <laughs> ်ကက်အကုန်ဆုံးပါပါကက်ကက်လန်အောင်ဆုံးပါပါပြည်သူလူထုကမြန်မာနိုင်ငံမှာနော် live ဒီဝိုင်တွေလွှင့်နေဗာညာလွှင့်နေအကောင်လိုက်အမှပြည်တနာရတက်ကြည့်ပြည်သူလူထုဝင်သမာပါခင်ဗျာ fair trade ဘက်ကိုရောက်သွားပြီနိုင်ငံတည်ပါတယ် fair trade ခင်ဗျားတို့စိန်နေကြောင်းမြရတနာတွေရွှေငွေရတနာတွေရောင်းနေတဲ့ကောင်းတွေနိုင်ငံကြီးတို့စိတ်ဝင်စားတဲ့ကောင်းတွေကတော့မြန်မာနိုင်ငံအခြေအနေဘယ်လိုအခြေအနေတွေရောက်သွားတယ်လဲဘယ်လို update မြင့်သွားလဲဘယ်အခြေအနေမှာဘယ်လိုမြင့်သွားလဲခင်ဗျားတို့မှမသိကြဘူး မြန်မာနိုင်ငံမှာပြည်သူအားအာဏာရှိသွားတဲ့ခေတ်ကိုရောက်ပါလာ။ဘယ်လိုအာဏာရှိသွားတဲ့သူတွေဆိုတာနိုင်ငံရေးကိုထောက်ထောက်ကြီးနေတဲ့လူတွေပဲသဘောပေါက်တာ။နိုင်ငံရေးကိုထောက်ထောက်ဆိတ်ဝင်စားနေတဲ့လူတွေပဲသဘောပေါက်တာ။နိုင်ငံရေးကိုဆိတ်ဝင်စားထောက်ထောက်မှကြီးတဲ့လူတွေကဟိုကိုဖုန်းပါဗျဒါဥပမာအနေနဲ့ကျွန်တော်ပြပြမှာကိုဖုန်းမှာကိုဖုန်းဖုန်းတစ်လုံးအများနဲ့သုံးနေတဲ့လူတွေဆိုလို့ရှိရင်အဲ့ဒီဖုန်းမှာ update download ပြီးဆိုလို့ချင်းချက်ချင်းတည်ရယ်။အဲ့တော့ app ထင်လာလို့ရှိရင်ကိုဖုန်းမှာ jam ဖြစ်တော့ဘူးကြိုးစားနေအောင်ကြိုးရှင်းသွားတယ်။ မြမနိုင်ငံယည်တီလဲထုံနီလောက်ပဲနိုင်ငံယည်ကိုစင်ဝင်စားရတယ်ခမစီဝိုင်းပဲလို့လို့လူမှုရေးပဲလို့လို့ပညာယည်ပဲလို့လို့စိုက်တာလုံးနိုင်ငံယည်တီနံပါတ်၁အခြေခံအုံမြစ်ပဲနိုင်ငံယည်တီအုံမြစ်အုံမြစ်အဓိကပဲအဲ့တော့နိုင်ငံယည်မကောင်းရင်ဂျန်တဲ့ຢာတွေအားလုံးခင်ရစိုက်တဲ့လောက်တိစားအကောင်လုံးပြူပြတ်တယ်အကောင်လုံးကြာစင်တယ်အဲ့တော့နိုင်ငံယည်ကိုပြည်သူလူတွေကဒီအချိန်မှာကချင်းကရခင်းချင်းဘာမှမော်ရခိုင်းရှာအကောင်လုံးက အာလုံးကအာယုံဆိုင်ပြီးတော့မြန်မာနိုင်ငံကြီးကိုပြန်ပြောင်းနေတာစက်တင်ပြောင်းချိန်ပြလိုက်တာစက်တင်ချိန်ပြလိုက်တာသွားအပြည်သူလူတို့ကဒီလိုအာမြန်မာနိုင်ငံကမာဒီလိုမျိုးဒီဒီအကြမ်းမဆစ်ကောင်းစီတက်ဖွဲအလိုမျိုးဖြုတ်ချပြလိုက်တယ်သွားဖြုတ်ချတာပြည်သူလူတို့ကဇာမတေဘူးလို့တခါတိုင်းအတတ်ပါပေးရပလေးစီအကောင်လုံးဖြုတ်ချရတယ်ပြည်သူကဘူးဆုပ်ဖြုတ်မသိဘူးဗါလဲပြည်သူကဗါလဲဘူးဆုပ်ဖြုံမသိဘူးအဲ့တော့အကြမ်းမဆစ်ကောင်းစီမကြိုက်ဘူးဘာကြောင့်မကြိုက်လဲမြန်မာနိုင်ငံကမာဒီကောင်နေတီနှစ်ပေါင်း90အုပ်ချုပ်တယ်ပြည်သူလူတို့ကမတူတက်လာဘူးပြည်သူလူတို့ကိုညှင်းဆဲတယ် ပြည်သူလူထုနဲ့ပတ်သက်တဲ့ရွာတွေကိုဖြက်ဆီးတဲ့ပြည်သူလူထုနဲ့ပတ်သက်တဲ့လူဆွာအရင်းမြစ်တွေကိုကုန်ဖြက်ဆီးတဲ့ပြည်သူလူတွေရဲ့ကိုချင်းတိတ်တရားသိက္ခာတွေကိုအကုန်ဖြက်ဆီးတဲ့အဲ့တော့ပြည်သူလူကမလိုလားဘူးအဲ့တော့မြန်မာနိုင်ငံမှာပြင်စီအောင်ပါရှိတယ်ဒီအချိန်မှာပြည်သူလူထုကမြန်မာနိုင်ငံကိုပြုတ်ပြင်နေတဲ့ပြောင်းပြီးမြန်မာနိုင်ငံရဲ့ပြောရမယ်ဆိုမြန်မာနိုင်ငံမှာရှိနေတဲ့ကချင်းတရားကချင်းဘာမှမလုပ်ခါချင်ပြည်သူလူထုအလုံးအလုံးကမြန်မာနိုင်ငံကိုသူတို့ကအတူတူကပူပေါင်းပြီးတော့မှစက်တင်ပြောင်းချင်တာပြန်ပြင်းပလိုက် အမှန်အကြမ်းမဆိတ်ကောင်းစီဆက်ပြီးတော့မှဆက်ပြီးတော့မှအကြမ်းမဆိတ်ကောင်းစီဆက်ပြီးတော့မှမြန်မာနိုင်ငံမှာဆက်ပြီးသူခေါင်းမာကြီအကြမ်းမဆိတ်ကောင်းစီယူသွားနိုင်မှာပြည်သူလူထုကကောင်းကောင်းပြန်ချက်ပြီးနေပြည်သူလူထုကကောင်းကောင်းပြန်ချက်ပြီးတဲ့ခေတ်ရောက်လာနော်မြန်မာနိုင်ငံမှာအတချောင်းကြတာသာပြည်သူလူထုသိတယ်မြန်မာနိုင်ငံကအတချောင်းလေးကြတာကသာပြည်သူလူထုကသိတယ်ဘယ်နေရာမှာဘလို့ချုပ်ရင်းနေတယ်လဲကချင်းပြည်နယ်မှာဘာတွေဖြစ်နေတယ်လဲချင်းပြည်နယ်မှာဘာတွေဖြစ်နေတယ်လဲ ရှမ်းပြည်နယ်မှာဘာတွေဖြစ်နေတယ်လဲကချင်က야ခင်ချင်းဗမာမော်ရခိုင်ရှမ်းအဲ့ဒီကြိုက်တဲ့နေရာတွေမှာဘာတွေဖြစ်နေတယ်လဲပြည်သူ့အချက်ချင်းသိတယ်ပြည်သူ့ရှင်ပဲအချက်လက်ကိုဘယ်လိုပြင်ရမလဲဘယ်လိုပြင်ရမလဲဆိုတော့ပြည်သူလူထုကအသေးစိတ်ပြန်ဆွဲထုတ်ပြီးတော့မှအခုမြန်မာနိုင်ငံရဲ့ကိုယ်ဝမ်းနာတာကိုကိုယ်သိနေတယ်ပြည်သူလူထုကကိုယ်ဝမ်းတဲ့မှာဘာတွေဖြစ်နေတယ်လဲကိုယ်မြန်မာနိုင်ငံဘာတွေဖြစ်နေတယ်လဲပဲအချက်လက်တကြဘာတွေကအားနေနေတယ်အဲ့ဒီအရာတွေအားလုံးကိုပြည်သူလူထုကအသေးစိတ်အသေးစိတ်ပြန်ပြီးတော့မှစီမံခန့်ခွဲနေတဲ့အခြေအနေဖြစ်တယ် ကြည့်လို့ရှိရင်မကြိုက်တဲ့အစိအပိုင်းကိုအကုန်လုံးပြည်သူတွေကပြန့်ဖယ်ပလိုက်တယ်မြန်မာနိုင်ငံကမှအ திக အပြည့်တနာလုပ်နေတဲ့အဖွဲကဘယ်အဖွဲလဲအကြမတ်စစ်ကောင်စီအကြမတ်စစ်ကောင်စီအဲ့တော့အကြမတ်စစ်ကောင်စီကမြန်မာနိုင်ငံမှာအ धिक အ धिक ပြည့်တနာလုပ်နေတဲ့အတွက်ကြောင့်အကြမတ်စစ်ကောင်စီကိုပယ်ထုတ်ပလိုက်တယ်ဒိပယ်ထုတ်ပလိုက်တယ်မြန်မာနိုင်ငံကမှအခုအကြမတ်စစ်ကောင်စီအဖွဲစည်းတီတရားဝင်မှုတတိုင်းပြည်လုံးကချင်းကြင်ကြင်ဗမာမော်ဒယ်ခိုင်ရှာအားလုံးရဲ့ခြေထက်မှာတရားဝင်တာဒီ pdf ပဲသူက pdf တိ pdf တိတိုင်းနာတက်မတော်ဓာရီပဲဓာရီတိဖက်ဒရယ်တက်မတော်ပဲပြောပြီဒါဒီအရာတွေအားလုံးကမြန်မာနိုင်ငံမှာအကြမ်းတ်စစ်ကောင်စီရဲ့တက်မတော်နေရာမှာအကုန်လုံးအစားထိုးမှာမြန်မာနိုင်ငံမှာ၉ဘိုင်း brand ရှိသွားပြီကြည့်ပြောချင်းနေတာဒီနေ့ပြောချင်းတဲ့စကားအဲ့ဒါပဲမြန်မာပြည်သူပြည်သားတွေမှာ၉ဘိုင်း brand ရှိ၉ဘိုင်း brand ၉ဘိုင်း brand ကိုပိုင်း brand ရှိတယ်ကိုပိုင်းအည်သွေးရှိတယ်မြန်မာနိုင်ငံမှာကိုပိုင်းတတ်မတော်ရှိတယ်မြန်မာနိုင်ငံမှာမြန်မာပြည်သူပြည်သားတွေကိုတိုင်းနော်ကိုပိုင်းအည်အချင်းနဲ့တည်ထောင်ထားတဲ့ကမ္ဘာအဆင့်အမြင့်တတ်မတော်အခုရှိပြီ PDF တွေကဂျပန်ကလည်း PDF ကိုအတိအမှတ်ပြုထားတယ်ဂျပန်တို့ကိုရီးယားတို့နော်တကယ့်နိုင်ငံတကအဆင့်မြင့်တဲ့ Australia နောက်ပြင်သစ်နော်အနောက်ဥရောပအကုန်လုံး မြမာနိုင်ငံမှာရှိနေတဲ့ PDF တိရော EOS တိရော GARE အားလုံးကိုအတိအမှတ်ပြုထားတယ်။ကပ္ပာကလည်းအတိအမှတ်ပြုထားပြီးသား။မြမာကလည်းအတိအမှတ်ပြုထားပြီးသား။မြမာဆိုတော့မြမာထဲမှာရှိနေတဲ့တိုင်းတူတိုင်းသားတွေအားလုံးကလည်းအတိအမှတ်ပြုထားပြီးသား။အဲ့တော့စိနေရေကွဲပြားသွားတဲ့ခက်ဖြစ်တယ်။အဲ့လိုစိနေရေကွဲပြားသွားတဲ့ခက်ကြီးမှမှစိနေရေကွဲပြားသွားတဲ့ခက်ကြီးမှမှ အကြမ်းမတ်စစ်ကောင်စီကအခုဒီတကြမ်းမှာသူတို့တွေကမြန်မာနိုင်ငံတီးအချမ်းနေပါတယ်ဆိုတဲ့ပုံစံမျိုးနဲ့ဝင်ဖန်မှုတို့အတွက်ဒီဂျေပွဲတွေလုပ်မယ်ဆိုတော့မှတော့ကဘာအကြီးဆုံးဒီဂျေပွဲကိုသူကတောင်းပြီးတော့ခေါ်လိုက်တယ်။အဟူးဟူးဖဲကဲန်းလမ်းရုံမရှိသေးတည်းမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေလေမြန်မာနိုင်ငံအဆင်မုံတော့အကြမ်းမတ်စစ်ကောင်စီဘဲအကွက်ကိုစရွှေ့လိုက်အဲ့ဒီရွှေ့တဲ့အကွက်ကိုချက်ချင်းတောင်းလိုက်တာလိုက်တဲ့ကာတော့ဟူကောင်မြန်မာနိုင်ငံမလာရဲတော့မလာရဲတော့ အကြမ်းမဲ့စီကောက်တိဘာဆွေးအောင်မလဲအကြမ်းမဲ့စီကောက်စီကိုအကုန်လုံးလိုက်ပိတ်ပြောပြီးတာပြည်သူပိတ်တဲ့တက္ကအိုဘယ်ကောင်းမှဖွင့်လို့ရပြည်သူဖွင့်တဲ့တက္ကအိုလည်းဘယ်သူမှပြန်ပိတ်လို့မရအဲ့ဒါမှတ်ထားဘာကြောင့်လဲမြန်မာနိုင်ငံရဲ့အာဏာအရင်အမြင့်အမည်တီပြည်သူလူထုပဲဖြစ်တယ်စအဲ့ဒီအခြေအနေကိုပြန်ပြောလိုက်မယ်နော်ပြည်သူပိတ်ထားတဲ့တက္ကအိုဘယ်တော့မှလိုက်ပြည်သူပိတ်ထားတဲ့တက္ကအိုဘယ်သူမှဖွင့်လို့မရဘူးပြည်သူဖွင့်တဲ့တက္ကအိုလည်းဘယ်သူမှလိုက်ပိတ်လို့မရဘူး အဲ့ဒီစကားတစ်တလုံးမှတ်တာခမရပြည်သူလူတို့မယုံဘူးလားဒီထဲမှာအလပါးတလပါးနဲ့လာပြောနေတဲ့ကောင်ကြီးရှိပါတယ်ခမရပြည်သူလူတို့မယုံဘူးလားခမရပြည်သူလူတို့မယုံချင်ဘူးလားမယုံချင်လို့ရှင်မြန်မာနိုင်ငံမှာခမရတို့မနေကြနဲ့မယုံရင်မနေကြနဲ့လေပြည်သူကိုယုံဗာဖြစ်ရလေဒဲ့လားပြည်သူကမှင်ချွေးနေလို့ပြည်သူကိုယုံရတယ်ပြည်သူပြောစကားကိုနားဆွရတယ် ပြည်သူနဲ့အတူရှင်းတန်းရတယ်ပြည်သူနဲ့သူတွားရတယ်ပြည်သူနဲ့သူဘဝရက်တီရတယ်နော်အတော့တတိရှိလို့ရှိရင်ပြည်သူဂျားထဲမှာတွားကြမှာပြည်သူဂျားထဲမှာတွားကြပြီးတော့မှာကမာကြီးမှာရင်ပေါတန်းကြမှာပြီးလို့ရှိရင်ငါ లై ကူနေတော့ကခုဝဲနားထောင်လေခုနားထောင်နေကြရအဖွဲတွေပဲနေရောနေရောအကြမ်းတ်စိတ်ကောင်းစီအဖွဲအတူတူအလုံးငိုင်း లై ကူခိုးနားထောင်ကြ rapidune ပတ်သက်ပြီးတော့မတမရှိရဲစကားကိုပြောတယ်။ပြည်သူလူထုကိုတံမိုးထားအောင်ပြောတယ်။เนาะပြည်သူလူထုကိုတံမိုးထားရမယ်။၂020နှစ်ဒီနောက်ပိုင်းပြည်သူကဩဇာအာဏာအရှိဆုံးပဲ။ဩဇာအာဏာအရှိဆုံးပဲ။မင်းတို့အကြမ်းမဆစ်ကောင်းစီဘက်ကတမနာကြီးဦးညို့ဖန်ထားလေအပူပဲ။အမေစုကိုဖန်ထားလေအပူပဲ။ ပြည်သူလူထုကအတော်လုံးသိနေပြီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဘယ်နေရာဒီကိုဘယ်လိုမျိုးခွဲခန့်ရမလဲနော်ဘယ်လိုမျိုးခွဲခန့်ရမလဲဘယ်လိုမျိုးစီမံရမလဲဘယ်လိုမျိုးလှုပ်ရမလဲဆိုတဲ့အရာတွေရုပ်ပြီးသားအဲ့တော့မြန်မာနိုင်ငံမှာမပါလဲအကြမ်းဖက်ဆက်ကောင်စီကိုလောကနေရာမှာပြီးတော့ပြည်သူလူထုကပဲအသာဆအနေရရအတော်လုံးကိုဦးဆောင်သွားနေမှာပြည်သူလူထုကအသာဆအနေရနေအတော်လုံးကိုဦးဆောင်ပြီးတော့မှ ဒေနီယယ်ရဘလူလေးရေချိုးရင်းနေတယ်လေ။ဘေယာလေးကအခုတို့တို့အကြမ်းမဆစ်ကောင်စီရဲ့အွဲ့တွင်းပိုင်းလေးတွေမှာဖောက်ခွဲပြီးတော့မှတို့တို့ပါတာတို့တို့တွန်းကန်လာတာကိုတွေ့ရတယ်။တို့တို့ရဲရဲတွန်းကန်လာနေမယ်။အတိ ག་ မှလည်းဆိုဒီအခြေမှာကျွန်တော်တို့ကပြီးတော့အတော်လည်မျိုးပို့ပြီးအာယုံဆိုင်ပေးပါ။တို့လို့ရှင်အကြမ်းမဆစ်ကောင်စီဘက်ကအွဲ့တွင်းပိုင်း ਆਂ လူတွေကလည်းဆက်ပြီးတော့မှတို့ရတဲ့တို့တို့ဖောက်ထွက်လာတဲ့အချိန်ဖြစ်တယ်။တို့မတို့တို့ဖောက်ထွက်လာဖို့အရေးကြီးတယ်။နောက်တို့တို့ဒီဒီမိုကရေစီရဲ့အယတာကိုတို့တို့တိလဲတိနေပါဗျ။ ဒီလေတည်နေပါပြီဆိုတဲ့အခါကျတော့သရုပတာသရုဖောက်ထွက်ဖို့အတွက်လိုအပ်တယ်။လိုအပ်တယ်။ပြည်သူကတော့ဝယ်ခံမယ်။နောက်ဖောက်ထွက်လာတဲ့လူတွေအားလုံးကိုဝယ်ခံမယ်။အဲ့တော့သရုပတာသရုဖောက်ထွက်လိုက်။အကြမ်းမဆင်ကောင်းစီဒီနှစ်လအတွင်းမှာပြည်သူလူပြည်သူလူတွေမထင်ထားတော့တဲ့သရုရဲ့ကြာရှုံးခြင်းတွေကိုလက်တွေ့မြင်တွေ့ရလိမ့်မယ်။နော်လက်တွေ့မြင်တွေ့ရလိမ့်မယ်။ဒီနှစ်လအတွင်းမှာစုတ်ပြတ်တတ်လိမ့်မယ်ဒီအကြမ်းမဆင်ကောင်းစီ။ခေါမဖော်နိုင်တော့တဲ့အဆင် အကြမ်းမတ်စစ်ကောင်စီလဲဆုတ်ပြတ်တတ်မယ်အကြမ်းမတ်စစ်ကောင်စီကိုမှုခိုးကူးကွယ်နေတဲ့ကောင်တွေအားလုံးလဲဆုတ်ပြတ်တတ်မယ်ဒီနှစ်လအတွင်းဒီနှစ်လအတွင်းနော်ဒီနှစ်လအတွင်းဆုတ်ပြတ်တတ်မယ်တို့တွေတတော်ကိုဆုတ်ပြတ်တတ်မယ်ကုန်းကောက်စရာမရှိတဲ့အစင်တီအောင်ကိုဒီအကြမ်းမတ်စစ်ကောင်စီရဲ့အခြေအနေတွေဒီဆုတ်ပြတ်တတ်ပြီးကျဆုံမယ်ကျဆုံမယ် အဲ့တော့သူတို့တွေရဘောရတွေဘောရတွေဒီဘလို့မနဲ့လမ်းမထူနိုင်ဘူးထူနိုင်စရာအကြောင်းလဲမရှိဘူးနော်အဲ့လိုမျိုးအတပြေးပြေးတပြေးပြေးနဲ့အကြမ်းတ်စိတ်ကောက်စီရဲ့နေဝင်ချိန်ကလည်းရောက်နေပြီပြောပြီဒါကဲမြန်မာနိုင်ငံရဲ့အခြေအနေမှာဆန္ဒပြမှုအခြေအနေတွေအခြေအနေတွေကတော့ကျွန်တော်တို့ရက်တက်သွားချင်းရှိပါဘူးဒီနေ့မတ်လ20ရက်20ရက်နေ့မှာကြာရင်းစိတ်ကြီးမှာဘကတများចောင်းသားများဦးဆောင်နေ အနရှင်စံကြေးဆန္နာပြတဲ့တပိပ်တီကတော့ဆက်လက်ပြီးတော့မှအောင်းမြင်ပါလေ။လှိုင်းတားယာအခြေအနေညတော့3ခုအခြေအနေကလေးမျိုးအခြေအနေနဲ့နောက်ကြိုက်လက်ထိကြိုက်နဲ့ဘီးလင်းအခြေအနေတွေကိုတခါလေးဆက်ပြီးတော့မှဒီမှာ live မှာတခါလေးပြသပေးမယ်။လှိုင်းတားယာ3ခုကလေးမျိုးလှိုင်းတားယာရဲ့3ခုရဲ့ကလေးမျိုးရဲ့ကြိုက်လက်ရဲ့ထိကြိုက်နဲ့ဘီးလင်းမျိုးမှာတိုက်ပွဲတွေဖြစ်ပါလေ။ပြီးတော့မှဘုံလေးပေါက်ကွဲတယ်လို့အကြမ်းမတ်စစ်ကောင်စီတပ်ဖွဲ့ဝင်တွေအားလုံး50နဲ့ရှစ်ဦးသေးဆုံးပါတယ်။ PDF တကကတော့ ဘကတော့၄ဦးကြရင်လို့သိရပါတယ်နော်အဲ့တော့ထပ်ပြောမယ်ဒီတဲ့ရင်လေးကိုလှိုင်းတားရရင်လှိုင်းတားရပါတယ်နော်ရန်ကုန်မြို့ရင်းထဲမှာရန်ကုန်မြို့တွင်းကိုသွားလျှောက်တော့လို့မြゃရန်ကုန်မြို့တွင်းထဲမှာအရှင်ဟုံကောင်းနေပြီလှိုင်းတားရရဲ့သုံးခွာရင်ကလေးမျိုးရဲ့ကြိုက်လိုက်ရဲ့ထိကြိုက်တဲ့ဘီလင်းတို့မှာတိုက်ပွဲတွေဖြစ်ပြီးတော့မှဘုံတွေပေါက်ကွဲတယ်လို့အကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်၄၀နဲ့ရှစ်ဦးတေဆုံပြီးတော့မှ PDF ၄ဦးကြဆုံပါတယ်နော်အဲ့တော့လှိုင်းတားရအခြေအနေတွေကလှိုင်းတားရ မနက်စကူရနေ့တော့ည7:00ကြီးွယ်ဝင်းချင်မှာလှိုင်းတရားမျိုးနဲ့အမှတ်6ရက်ွက်ပီမိုးနေလမ်းမကြီးအနီးမှာကင်ပက်ပူတော့စူယုံးနေတဲ့ဒီအကြမ်းတ်စစ်ကောင်စီလက်ပါးစီတွေကိုရန်ကုန်အနာဂရောင်ဖောရက်စ်နဲ့ညီနောင်မဟာမိတ်ဘလတ်စ်အီးဂယ်ရင်ဂျာတို့ကနေပြီးတော့မဘုန်းနဲ့တိုက်ခိုက်ခဲ့တယ်လို့ကြားရပါတယ်ခင်ဗျ။၃ကမျိုးနဲ့ပါဆိုလို့ရှင်တော့ရန်ကုန်တိုင်း၃ကအခွန်ယုံနဲ့အမှတ်၈အခွန်ယုံဆိုတော့ဒီအခွန်တွေကမတရားလက်စားလို့ကြောင့်အခွန်ယုံတွေကိုလည်းတတ်ကတ်ထားတာဖြစ်ပါတယ်။ အဲ့တော့အခွန်ရုံးနဲ့အမှတ်၈ရပ်ကွက်မှာရပ်ကွက်ုံစီမံနေအိမ်စီမံရည်လည်းအရင်ပူပေါင်းမှုတော့တော်တော်လေးညောက်ကြညောက်ကြဖြစ်နေတယ်အဲ့တော့စီမံအိမ်တွေကယနေ့ည9:45နာရီ9:49နာရီမှာ3:00နာရီပြည်သူ့ကော်ဝေးတပ်ဖွဲ့ TYF ကဘုံတလုံးနဲ့ပစ်ပေါက်ခွဲတိုက်ခိုက်ကြ tion သိရပါတယ်ဟိုဒီနေ့ညမှာနော်ဒီနေ့ညမှာအဲစီမံနေအိမ်ကတော့ကောင်းကောင်းမလကမလကတိษาနော်ငဏတိတို့မလကတိတို့ဒွင်းတိတို့ษาနော်ပေါ့နော် ကလေးမျိုးမှာအကြမ်းမဆစ်ကောင်းစီဘကစစ်တာ24ဦးတိစုံပါတယ်အဲ့တော့မက်လက်20ရဲ့ဒီနေ့နာပိုင်းမှာကလေးမျိုးနဲ့ရေဆူရွာကြီးရွာနဲ့ဟာခလေးကြီးရွာမှာမြောက်ဘက်တောင်ကျောအထိမှဒီအကြမ်းမဆစ်ကောင်းစီစစ်ကြောင်းရှောက်ဝင်လာတယ်အကြမ်းမဆစ်ကောင်းစီတပွဲတွေကအစ်စ်နေရယူဆိုင်နေတဲ့အခြေအနေတွေမှာပဲကလေး PDF zombie PDF နဲ့ CNT DF ပုံပန်းတပွဲတွေကဒီနေ့မနက်9နာရီမှာလနက်ကြီးလမ်းခက်နေငယ်ရီနဲ့စားတင်ပြုံးမှာပြေကတ်တိုက်ခက်ခဲ့ပါလေ เนเน9ຫນາຍເ chainId ມາອັນນີ້ມາໄຕ້ປວຍດີອິມມັດຕັນປຽນໄຖ່ເລີຍມາໄຕ້ປວຍໂຕມາອຈັມມະສິກກອນຊີຕໍເພົ່ວ15ອູກັນຕີສົງມາແດ່ປູບ້ານຕໍເພົ່ວຍາພີດີເອັຟກະເລຕໍເພົົ່ວໂຕອື່ນອີກອັນດາຍຢາຊີກેດເລີຍລູທີ່ຍາມາຄະຍາທີ່ໃຈມາອຈັມມະສິກກອນຊີທີ່ໃຈເນາະທີ່ໃຈມາອຈັມມະສິກກອນຊີດີບັກ24ອູຕີສົງມາແດ່ພີດີເອັຟ4ອູຈາສົງມາແດ່ສະໄ တဲ့တကောင်ရွာနေပြုံးမှာเนาะနောက်ပြုံးမှာအင်းအောင်ရွာတဲ့ကိုလက်နဲ့ကြီစာတင်ပြတ်ကပ်ပြည့်ရဲ့နောက်ပိုင်းမှာတိုက်ပွဲတွေစာတင်ခဲ့တယ်လို့သိရပါတယ်အဲ့ဒီမှာအပြန်ပြတ်ကပ်ပြီော်မှာလက်နဲ့ငယ်တွေနဲ့၄နိုင်ွယ်ကြာတိုက်ပွဲဖြစ်ပွားပြီအကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်24ဦးတေဆုံးပြီော်6ဦးကံတန်းရရှိခဲ့တယ်ဆိုတဲ့အကြောင်းလက်နဲ့နှက်လတ်မိုင်းနှလုံးနဲ့အတူ PDF ၄ဦးကြာဆုံးခဲ့တယ်ဆိုတဲ့အကြောင်းဒေသကကွေဤတက်တီထံကနေသိရပါတယ်ခင်ဗျစိုက်လက်ရဲစခန်းပုံပွဲခင်ရပါတယ် မန္လာဆယ်ကိုရရဲ့အီယော်ဒီတိုင်းစိုက်လက်မြို့နယ်ထရယော်ယာတိတ်ကျွေးရရှိစစ်ကောင်စီလက်ောက်ခံရေးစကန်ကို PDF KLnet ကြီးအောင်မဟာမိတ်ညာဖြစ်တဲ့ဖြပုံခရိုင်ဤသူကကိုတပ်ပေါင်းစုအီယာပေရာစိုက်လက်နယ်စိုက်လက်မြို့နယ်ဤသူကကိုတပ်ဖွဲ့စိုက်လက်ပါကဖားလူကအဝေးတိုင်းစနေနဲ့ပေါကွဲတိုက်ခိုက်ခဲ့ကြတဲ့အကြောင်းသိရပါတယ်။ဘီလင်းအတွက်မှလည်းတိုက်ပွဲကြီးဖြစ်တဲ့ဆိုရယ်တဲ့တွင်ကိုလည်းဆက်လက်ဆက်လက်ပြီးသိရသလိုမွန်ပြည်နယ်ဘီလင်းမြို့နယ်သုံးပိုင်းခန့်ရန်ကုန်ဘော်လမြိုင်ကံလန်းကြီးဘေး ကောင်းက ོང་ မှာရင်းရက်ပွဲတွေဖြစ်ပါပါတယ်။ကားတွေပိတ်ဆို့ပြီးတော့နိုင်ပေါအများစွာပိတ်ဆို့အချင်းခံခဲ့ရတယ်လို့တီးရပါတယ်ခင်ဗျာ။အကြမဲ့စစ်ကောင်စီဖက်စစ်စစ်ကောင်စီတောင်းလဲနိုင်တောင်းပိုင်းတပိတ်စစ်တောင်းကြီးတဲ့ဆန္ဒပြပွဲတွေဒီရွာလုံးကျွအရှင်ဟိုမြင့်ပြီးဆလတ်အောင်မြင်ခဲ့တယ်လို့မုံရွာမှာလည်းအကြမဲ့စစ်အာဏာရှင်ဆန့်ကျင်ကြီးတဲ့ဆန္ဒပြပွဲတွေပြန်လဲပြီးတော့မှနှုတ်ထအောင်မြင်လာပါလေ။လောင်လုံးမှာလည်းအကြမဲ့စစ်အာဏာရှင်ပြူကျနေပြီဆိုတော့မှပြည်သူတွေအားလုံးက တော့တော်လံနုထဆွေစာရန်ကြီးကိုကန်ဆောင်ပြီးတော့မှရဲရဲတောက်တောက်ကြီးတဲ့ဆန္နာပြခဲ့ကြပါလေ။ပြည်ကြီးတခုမှလည်းဆရာတော်ကိုရံဦးဆောင်ပြီးတော့မှယနေ့ညပိုင်းမှာပြည်ကြီးတခုညာတဘိတ်ကိုကျွန်တော်တို့ဂျက်ခွတ်မှရှိနေတဲ့ပြည်သူလူထုအလုံးနဲ့အတူဆန္နာပြပါပါရ။ကန်ကောက်ကြီးရမှာလည်းအကြမ်းမဆစ်ကောင်းစီစံကြီးတဘိတ်တွေအင်အားတောက်တင်းပြီးတော့မှအောင်မြင်ပါပါခင်ဗျာ။ခုချိန်မှာ KNY တမ3အတွင်းနဲ့ပတ်သက်ပြီးသိရတဲ့ဒရင်ကတော့ KNU တပ်မှတုံးမှာလမ်းဖောက်နေတဲ့စစ်ကောင်စီတပ်ဖွဲ့ကို KNU အနေနဲ့အ නි တောက်ဝင်တိုက်ခိုက်ပြင်လွှတ်လိုက်တဲ့တဲ့ရင်းပဲဖြစ်ပါတယ်။အဲ့ဒီမှာအကြမ်းတ်စစ်ကောင်စီစစ်သားတွေဟာဆိုလို့ရှင်တော့နော်ခွေးပြုတ်ပီးပြီးပြီးအလောင်းတလောင်းကြံခဲ့ပါလေ။တနက်၃လန့်ရာမီပြီတော့မှတမူးမှာစစ်ကောင်စီစခန်းကိုတိုက်ခိုက်ရပြီတော့မှစစ်ကောင်စီတိဘက်ကစစ်နေဥတီဆုံနေဆိုတဲ့တဲ့ရင်းကိုလည်းဆက်လိုက်ပြီတော့မှစပီရောက်လို့ပြေးပါမယ်။အခုချိန်မှာ Kye အမျိုးသား COKNU တပ်မှတုံးနေမြင်းညောင်လေးပင်ခိုင်စော်တီမျိုးနဲ့ ဝတ်စစ်တမားမေလ15ရက်နေ့နနက်9:00ညပိုင်းခွဲမှာနေမီကျူးကျော်ပြီးတော့မှလမ်းဖောက်လုပ်နေတဲ့အကြမ်းဖက်အကောင်စီရဲ့ခမာရ1982ရာတပ်ဖွဲ့ကို KNLA တပ်မတော်တန်းရင်ခွန်တပ်ခွဲ3တပ်ဖွဲ့ကနေရောမှာပြတ်ကက်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီမှာအကြမ်းဖက်အကောင်စီမှမြေတူးကအပအဝင်ကားများပြည့်စီသွားပြီးအလောင်းတလောင်းသေနေတဲ့၃လက်ခြံပြီးတော့မှစစ်သားများထွက်ပြေးသွားတယ်လို့ KNU ဘက်ကနေရောမှာသတင်းအရင်းအမြစ်ထောက်ပြန်ထားတာကိုသိရပါပါတယ်။ အချမ်းမစစ်ကောင်စီရဲ့မြေတူကတစည်းလိုက်ကျက်ဆက်တစည်းနဲ့ရငံတစည်းကို KNNL ကပြသနိုင်တယ်ဆိုတဲ့အကြောင်းစီကနှစီနဲ့ MA 3လက် MA 7လက်ကိုတိဆိုင်ရမယ်လို့သိရပါတယ်။တိုက်ပွဲမှာ KNNL ဘက်ကအထူးအမှုမရှိဘူးဆိုတဲ့အကြောင်းအနီးပတ်ဝန်းကျင်ရှိခိခေလိုကြီးရောင်းနဲ့ကလော်သူခိကြီးကြီးရောင်းဒေတာခဏ်များထပ်ပြေတိဆိုင်နေကြတယ်လို့သိရပါတယ်ခင်ဗျာ။မက္လာ12ရက်နေ့မှာကတော့စစ်ကောင်စီဘက်ကဒေချောင်းမှာတစဉ်ဘုံချက်တိုက်ခတ်မှုအကြောင်းကြောက်ကြီးမျိုးနဲ့နဲ့စော်တီမျိုးနဲ့ကြီးရောင်းနှစ်ခုရှိနေတယ်နေ တိခိုက်ပြစည်းကြရလို့သိရပါတယ်ခင်ဗျာအလားတူစကိုင်းတိုင်းတမူးမြို့နယ်အိန္ဒိယမြန်မာနယ်စပ်ငကမင်းသိရေကံမှတဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုမမာချောင်းသားအဖွဲ BSO အပါအဝင်တမူးပြည်သူ့ကွယ်ပေါင်တပ်ဖွဲ့တွေကယနေ့မှလာ20ရက်နနက်မှာဝင်ရောက်တိုက်ခိုက်ခဲ့ပြီးအကြမ်းတ်စစ်ကောင်စီတပ်မှအရာရှိနှုတ်ဥပအဝင်11ဦးတေဆုံသွားတယ်လို့တင်ပြရရှိပါတယ်ခင်ဗျာတမူးမြို့ခြောင်လက်ရှိငကမင်းရေကံကင်းစခန်းကိုကာကွယ်တပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ခြင်းကြိပြောမှာအကြီးအကဲမရှိ စောခွာနိုင်ခဲ့တယ်လို့သိရပါတယ်ခင်ဗျာအကြက်မတ်စစ်ကောင်စီပဆစ်စစ်တတော်လဲရဒပိတ်တီကရောမြန်မာနိုင်ငံအနောက်မှာဒါဆက်လက်ပြီးတော့မှအရှင်ဟုံမြင့်နဲ့အောင်မြင်လာတယ်လို့မာရီယာမျိုးတွေမှလည်းအကြက်မတ်စီအာနိုင်ရှင်းစံချီပြောက်ကြပိတ်တီပြုတ်ထုတ်ခြင်းအစီအစဉ်နဲ့အောင်မြင်ခဲ့ပါတယ်ခင်ဗျာမုံရွာရန်ကင်းမီပွိုင်မှာ KBZ ဘဏ်ကိုမိုက်ခွဲတိုက်ခိုက်တဲ့ရယူတန်ကလည်းဒီနေ့မြမလူမှုကင်ရောက်ပေါ်မှာဒါတော်တော်လေးလူရေပန်းစားခဲ့ပါတယ်ခင်ဗျာ ကလီးမျိုးနယ်မှာအချမ်းမတ်စစ်ကောင်စီတက်တဲ့ဒေတာကော်ဝေးပေါင်းတပ်ဖွဲ့တွေကမှတပ်ဖွဲ့တွေဖြစ်ပြီးအ ਨੇ စုံအချမ်းမတ်စစ်ကောင်စီကကစစ်သားတွေခုနှစ်ဦးတေဆုံတယ်လို့သိရပါတယ်ခင်ဗျာအချမ်းမတ်စစ်ကောင်စီခြေမိုးရင်၄၀၆ရဲ့မြောက်ကလီးမျိုးတပိတ်စစ်တောင်းခြေတဲ့ဆနာပြမှုတစ်ပိတ်အောင်းမြင်ခဲ့တယ်လို့ကျွန်တော်တို့ဒီနေ့တပိတ်အစအလုသမားကလူလူအလုံးပအဝင်ကြဇာတဲ့နေကိုင်ဆောင်ပြီးစမ်းကြောင်ပေမှာတပိတ်ကဦးဆောင်ပြီးတော့မှဒါကျွန်တော်တို့ ရငွေလူရှင်းဖောရက်စ်နဲ့ LGBT ကွန်မြူနတီရန်ကုန်ဖွယ်တွေကမလ၂၀ရဲ့နေ့မှာအကြမ်းတ်ဆဲအာနာရှင်ချင်မှုကြီးနဲ့ခေါင်းပုံဖျက်ကံလူထုမတွေအတွက်တပိမောက်ဆန္ဒပြခဲ့ကြပါတယ်ခင်ဗျာရန်ကုန်တိုင်းကော်မုမှာအမှန်ပရိဒအတင်းဥက္ကဋ္ဌကိုတန့်ဆင်အောင်ကိုတီတရားမဝင်အကြမ်းတ်ဆစ်ကောက်စီဘက်ကပြစ်တက်ပြီးတော့မှအလောင်းတဲဖောက်ထားတယ်လို့သိရပါတယ်ခင်ဗျာရန်ကုန်တိုင်းကော်မုမြို့နယ်မြို့ကုန်းချေးရွာဘုံကြီးဂျောင်းကိုယနေ့နဲ့နှစ်ပိုင်းမှာအကြမ်းတ်ဆစ်ကောက်စီတက်တီကံဝင်အောင်စဉ်နေပြီးတော့မှ အမန်ပ e nah ေရိတ uh ာအတင်းဩဂရကိုတက်ဆင်အောင်ကိုတနေ့နေ့ပြတ်တက်လိုက်ပြီးတော့မှအလောင်းကိုဖြောက်ပြဲတဲဆောင်သွားတယ်လို့ဒေတာသတင်းအရင်းမြစ်ခံတွေရဲ့မျိုးမှာကောမွန်ည ्यूज အေဂျင်စီကနေရောမှပြောဆိုထားတာကိုတွေ့ရပါတယ်ခင်ဗျာဒီနေ့မလ20ရက်နေ့တည်းနဲ့4:20နဲ့6မိနစ်အချိန်တရားမဝင်အကြမ်းမဆီကောင်စီဖက်စစ်ကမြို့ကုံတောင်းပေါ်ကျောင်းမှအမန်ပေရိတာအတင်းကိုဝင်ရောက်ဆင်းနေပြီးတော့မှပေရိတာအတဲ့ဩဂရဖြစ်သူကိုတက်ဆင်အောင်ခါကိုပြောင်းကြည့်ရဲ့ခြေတော်နဲ့ခေါင်းကို တနနေ့ပြည်သက်သွားတယ်လို့သိရပါတယ်ခညာတရားမိုင်ဂျမန်စစ်ကောင်စီစစ်တပ်ကတောင်းနိုင်စီအရတော့ကိုကိုတက်စင်အောင်တီအုတ်နေရာနဲ့ခေါင်းဆောင်သေးတယ်လို့ပြောဆိုပြီးအလောင်းယူဆောင်သွားတယ်လို့တော့သိရပါတယ်ဒီနေ့မနေ့၄ရက်လောက်မှဒုနေထိုင်ယာဖုံးကြောင်းတဲ့ကိုဝင်ရောက်စစ်ရင်ပြီးတော့မှခြေတော်နဲ့ခေါင်းကိုပြတ်သက်ပြီးအုတ်နေရာနဲ့ဆောင်ပြီးသေးတယ်လို့ပြောတယ်လို့ကွန်မြူနီယူးစ်အေဂျင်စီကလည်းပြောထားပါတယ်အေးဆောင်သွားတဲ့အာမန်ပရိဒတ်အတဲ့ဩဂရာကိုတက်စင်အောင်တီပရိဒတ်သမားတူဖြစ်ပါတယ် ဝေကနာမမျိုးနဲ့အတွမှာပြိုင်တာအလုပ်တွေကိုဆက်စားတမဲ့ကုညီဆောင်ရပေးနေတူတူလည်းဖြစ်တယ်လို့သိရတယ်လို့ကိုတက်ဆိုင်အောင်ရဲ့ညီကိုတွေကိုလည်းအကြမ်းတ်စစ်ကောင်စီကဖန်စီသွားတယ်လို့သိရပါမယ်ခင်ဗျာ။တောင်ကိုရီးယားနိုင်ငံဒေဂူမြို့မှာဖက်စစ်စစ်အနာသိမှုအလူမျိုးရှိတဲ့ကြောင့်စံရှင်စံနာပြောင်းပွဲရဲ့ဒီဆက်လက်အရှင်ဟောင်းမြင့်အော်မင်ခဲ့တယ်လို့ရေးစကြုံနဲ့ကြောက်ထူမှအကြမ်းတ်စစ်ကောင်စီတပတ်ဝင်မှာမိုက်ဆိုတိုက်ခတ်ခံရပြီးတော့မှအကြမ်းတ်စစ်ကောင်စီဘက်ကစစ်သားရှင်ဦးတီးဆောင်တယ်လို့မုံရွာမှာလည်း ကမောဇာဘန်ခွဲတော့ခုဖောက်ခွဲတိုက်ခိုက်ခံရတဲ့လူကျွန်တော်တို့ဓာတိရပါပါခင်ဗျာဘင်္ဂလားပင်လယ်အော်အတွင်ပင်လယ်ပြင်မှာမုံတိုင်းအင်းနေမြန်မာဘက်ကဦးတည်နေတဲ့လူစိုက်ကလုံမုံတိုင်းအဖြစ်ရောက်ရှိနိုင်တယ်လို့ကျွန်တော်တို့ဓာတိရပါပါဒီမော့ဆုတောငန်ခါချီရမှာတပ်ဆွဲထားတဲ့တရားမောင်အကြမ်းတ်စစ်ကောင်စီစစ်တပ်ကတပတ်အတွင်းမှာအများပြည်သူပိုင်းနေအိမ်၄၀ကျော်မြို့ရွှေပြစီပြီပြည်စည်းတွေခိုးယူသွားတယ်လို့ကျွန်တော်တို့ဓာတိရပါပါမြจีนား20နှစ်တိုင်ဂိတ်ကို key i in a pdf button တစ်ဖက်ကဝင်အောင်တိုက်ခိုက်ရှင်းလင်းပြီးတော့เนาะတော်တော်လေးဒါမြင်ခွင့်တွေရပါရတယ်တော်တော်လေးကိုအဲတော်တော်လေးကိုဒီဒီဒီကောင်းမျိုးကိုတိုက်ခိုက်လိုက်ရတဲ့ဆိုတော့တွေ့ရပါတယ်တောင်ကိုဘကတကြောင်းတိုင်းများဖိနေမှုဟူသည်များဖြစ်ပြကြအလုတ္တမာဒုတိုက်ပွဲကိုဝင်ကြဆားရဲချေဆွေးပြီးတော့မှဒါဒီနေ့ဆန္ဒပြခဲ့ကြပါလေ အထုံကြောက်တောင်ရာမှာဖျားပွဲကိုအချမဆစ်ကောင်းစီစတက်ကလက်လက်ကြီးနဲ့ပြစ်ခတ်ပြီးဖျားပွဲခင်းတဲ့ဟုကြောက်ရောက်ပတ်괴ပြီးအသက်9နှစ်အရွယ်ကလေးသူငယ်သူအပါဝင်တို့ဥတီဆုံးတယ်လို့သိရပါတယ်။မူကြီးနဲ့တထုံမြို့နယ်ကြောက်တောင်ကြေးရမှာကျင်းပလက်ရှိနေတဲ့ဖျားပွဲကိုမလ19ရက်နေ့ညနေပိုင်းမှာတရားဝင်အချမဆစ်ကောင်းစီစတက်ဘက်ကလက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဲ့ဒီမှာအသက်9နှစ်အရွယ်ကလေးငယ်အပါဝင်ပြည်သူ၃ဦးသုံးတေဆုံးပြုတော့မှာဒရောများများထိခိုက်သွားပါတယ်။ဒေတာ တထုံပြည်သူကားဝေးတဲ့ဘက်ကလည်းတရင်ထောက်ပြန်ထားပါရ။မတ်လ16ရက်နေ့ည7:30မိနစ်အချိန်မှာမုံပြင်းတဲ့တထုံမြို့နယ်ဝင်းပါကျွရမှာအကြမ်းဖက်ဆောင်စီရဲ့ခါမာယာကိုတခွဲကကြောက်တောင်ကျွရရှီဖရောင်းပွဲကိုလက်နက်ကြီးနဲ့ပစ်ခတ်ပါရ။ဖရောင်းပွဲနဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးပြည်သူသုံးပွဲချင်းဒီအဲ့ဒီမှာတေဆုံးသွားပါရ။ခုနှစ်ဦးတိုင်ရန်ရပါရ။ကားနစီနဲ့ဆိုင်ငယ်တစ်စီးနဲ့ထိခိုက်ပျက်စီးခဲ့တယ်လို့တရားဝင်တရားဝင်အကြမ်းဖက်ဆောင်စီရဲ့လက်နက် 내비켜မှုကြောင့်퇴송도동가로접점주야마도대도어딱50분내 MSN 어딱9분내페네도주야마동고지어딱50분4분도ဖြစ်တယ်လို့들리ပါတယ်ခင်ဗျာ.개인비내짜인색지မျိုး보면은점맛싯딱가코쪽코껏어슬라이쉬리내에요단래님마루무권역보면은디니깨단나바래.တရား문애점맛싯아나신아나땡삐래나우마တရား문애점맛싯ကောင်းစီ아나땡က개앤누냥네뺑티엔딱마동내미마 လေးနဲ့봉제တိုက်ခိုက်ပါれခင်ဗျာအကြမ်းတ်စစ်တက်ကိုစမ်းကျင်တဲ့ရော်ပေါင်းတဲ့သပိတ်စောင်းချီတဲ့ဆန္ဒပြမှုတွေဒီစာရင်းကြီးမျိုးနဲ့မြောက်ဘက်ချမ်းနဲ့ရင်းမဘက်အစီဘက်ချမ်းရွာပေါပေါင်းအောင်ကစုပေါင်းပြီးတော့မှ325နဲ့5ရက်မြောက်နေ့အဖြစ်အကြမ်းတ်စစ်တက်ကိုစမ်းကျင်တဲ့ဆန္ဒပြမှုတွေဒီနေ့မှနဲ့ဆက်လက်ပြီးတော့မှအောင်မြင်ခဲ့ပါတယ်အခုချိန်မှာတက်တွင်းတဲ့တရင်ဒီအကြမ်းတ်စစ်ကောင်စီရဲ့တက်တွင်းတဲ့တရင်နဲ့ပတ်သက်ပြီးအသေးစိတ် ပြရဆက်လုပ်ပြပါခင်ဗျာကြောင်းဝင်အချက်မစိကောင်စီစစ်တရဲ့အမှတ်ကြောင့်စစ်အခြေခံလည်ချည်ရတတ်မှာအရာရှိနဲ့စစ်တီများကစစ်စင်ရေးထွက်စစ်တီများဆက်စစ်စင်ရေးထွက်နေတဲ့အခြေမှာပေါ့နော်အဲ့ဒီစစ်တီတွေများရဲ့ဇနီးတွေကိုလိန်ပိုင်းဆက်ရဆော်ကားမှုနဲ့လူမှုရေးဖောက်ကျက်မှုတွေတတ်မှုဘုံမှုจิตသေထုံးကအေးမယူပဲနဲ့ခွံ့ညှိထားရဆိုတဲ့တဲ့င်းတွေဒီဒါအတွင်းတဲ့င်းတွေဒီအပြင်ကိုပောက်ချာလာပါခင်ဗျာ ဒီအရွေးတိုင်းပသိမြို့နယ်ရွှေမြင့်တင့်ကျွယရှိအမှတ်6စစ်အခြေခံလေ့ကျင့်တပ်မှတပ်မှုဘုံမှုကြီးတန့်စင်ထွန်းပြည်နှံဝင်အမှတ်ကို Facebook Community Standard အရာထဲသွင်းပေါ်ပြယူမရပါအဲ့တော့တက်တွင်းအရာရှိများနဲ့စစ်တီများကဒီအကြမ်းတ်စစ်ကောင်စီစစ်သားများရဲ့ဇနီးများကိုလိန်ပိုင်းဆန်ရစော်ကားမှုများနဲ့အတူလူမှုရေးဖောက်ပြမှုတွေကိုအကြီးမျိုးပဲခွင့်ပြုထားရလို့ကျွန်တော်တို့ဒါသိရပါပါခင်ဗျာအမှတ်6အခြေခံလေ့ကျင့်အမှတ်၃တက်ခွဲမှု တောင်ဝင်ထမ်းဆောင်နေတဲ့ဗိုလ်ကြီးစိုးအေးပြန်တန်းဝင်အမှတ်ကို Facebook Community Stand နဲ့အရာထဲတွေဖော်ပြလို့လည်းမရဘူးတဲ့ကြောင့်လူမှုကွက်ရဲ့ဘက်မှာအရာဒီကိုတီးခတ်မှာရက်တိစားတောက်စားပြီးညာဘက်မှာအိမ်တော်တဲ့သားမရှိတော့နေအိမ်ပေါ်တက်ပြီးတော့မှထူတက်သားကြီးဇနည်ပေါ်မတရားကျွံ့ခဲ့တဲ့အမှုအပေါ်တမှုတက်စင်သူတွေအရေးယူဆောင်ရွက်ခြင်းရှိကြကြောင်းသိရပါရခင်ဗျာအလားတူပဲတဲ့ရင်တက်တာဆိုင်စေးမတောင်ဝင်ထမ်းဆောင်နေတဲ့တက်သားတို့ရဲ့ဇနီးနဲ့ အရစ်တတဆိုင်တာဝန်ခံဘူဂျီစွန်လင်းပြည်နှံဝင်အမတ်ဒီပြု Facebook Community Standard အရာထဲသွင်းဖို့ပြရည်မရပါအိမ်တော်ကြီးလူမှုရေးဖောက်ပြမှုမှာဘူဂျီစွန်လင်းကိုအေး유ခြင်းမရှိပဲတတ်သားရဲ့ဇနီးဖြစ်သူကိုတက်ပြင်းသူလှင်ထုတ်ခဲ့တယ်လို့တရားပါပါတယ်ခင်ဗျားဒါပြင်အ ोच्च မှုမှတက်ခွဲမှုအမှုတွဲကန်စီတက်ကြိုက်ကြီးမင်းစော့မင်းခတ်မော်ကိုပါအမတ် Facebook Community Standard အရာထဲသွင်းဖို့ပြရည်မရပါ အရက်ဒီစားတော့စားပြီးတော့မှအကြတတ်ကြဲ့တူဦးဇနီးကိုတရင်အတွင်ရှိ။ပန်းချီတို့ခေါ်ယူချင်းထွေးမှုအိမ်တော်ကြီးဖောက်ပြတ်မှုတက်ကြဲ့ရဲ့ဇနီးကိုတက်ပြင်းတို့မောင်းထုတ်ခဲ့ပြီးတက်ကြဲ့ကြီးမင်းခတ်မို့ကိုအေးအေးဆောင်ခြင်းရှိကြောင်းတရားပါပါခင်ဗျာ။ဒါပြင်တက်မှုတက်စဉ်တုန်းကဆိုလို့ရှင်တော့ရိတ်ခါများထုတ်ပီးတဲ့အခါမှာလဲတက်ပြင်းနဲ့အိမ်ကြီးအိမ်တော်တဲ့စਿੱသည်များအားလုံးမဟုတ်ဘဲနဲ့ဆက်ဆက်ကြီးကောင်းတဲ့စਿੱသည်အချို့ကိုရိတ်ခါထုတ်ပီးခြင်းများလောက်ဆောင်ပါတယ်။တက်တော့ ဒုတိယတက်မတော်လက်ချင်းအရာရှိချုပ်လာရောက်ချိန်မှာအင်တော်တဲ့ရဲမေတွေကိုစစ်စင်ရဲတာဝန်ထမ်းဆောင်နေတဲ့ခင်မုန်းစစ်စင်ရဲကာလကိုမေးမြန်းရမှာကာလကြာမြင့်နေပြီဖြစ်ကြောင့်သိရှိတဲ့အတွက်ကြောင့်တပ်မੂကို29ရက်တခါလူချင်းချင်းပေးရွှင်ကြခဲ့တော့လေလောက်ဆောင်ခြင်းမရှိဘူးဆိုတဲ့အကြောင်းနဲ့တပ်တွင်အသောအူလမ်းများပြင်ဆင်ရဲတပ်တွင်၌ငွေကြီးကောက်ခံလောက်ဆောင်ပြီတော့မှတိုင်းစစ်ဌာနချုပ်သို့တင်ပြတောင်းခံတဲ့အခါမှာအိတ်တွင်တို့တာငွေကြီးများရရှိသွားခဲ့တယ်လို့သိရပါတယ်ခင်ဗျာ အဲ့တော့ဒီဘူမှုကြီးပေါ့နော်ဒီအကြမ်းမတ်စစ်ကောင်စီကဘူမှုကြီးတန်းစင်ထုံးရဲ့အပြုမှုတွေဟာဒါတပ်တွင်းမှာရှိနေတဲ့စစ်တီအမျိုးသမီးများနဲ့အင်အောင်တဲ့ဇနီးများအင်အောင်တဲ့စစ်သားတွေရဲ့ဇနီးများတပ်တွင်းမနေလို့ကြတော့ဘူးဆိုတဲ့အကြောင်းနဲ့တပ်ပြင်တာဝန်ထမ်းဆောင်ပြုတော့မှာပြန်လာတဲ့စစ်တီများကိုကွာရ်အဲကွာရ်တီးဘောနော်၃ရက်ထားပြီးတော့မှမိသားစုများနဲ့တွေ့ခွင့်ရပဲနောက်ထပ်တာဝန်တစ်ခုဆက်လက်စီခတ်မှုများလည်းရှိနေလို့သိရပါပါခင်ဗျာအဲ့တော့ဘာပဲဖြစ်ဖြစ်နော်တို့တို့ အထက်တဲကတော်တော်လေးလော်တယ်ဆိုတာအသက်သာလို့ရှင်တက်တွင်းနဲ့မှအတင်းမတရားမရင်းကျင့်ကြံတယ်စစ်တီစစ်သားစစ်သားသမီးတွေအများကြီးရခမရကို့ရဲ့ကို့ရဲ့ညီကိုပေါင်မှဆိုခမရဘလို့လို့မလဲအောက်မှာလာပြီးတော့မှလော်ပြန်ပြီဆိုပြီးတော့မှလာပြီးပြောနေတယ်ပုံကိုကြီးခမရတို့စဉ်းစားပါဒီလိုမျိုးနေမှာအေခမရတို့ကတော့မရင်းတက်သားတွေဆိုတော့မရင်းအချောင်ပြောလို့ရှင်ခမရတို့ကတော့လော်တယ်လူပဲပြောတာဒါလော်တာမဟုတ်ဘူးဒါခမရတို့စိတ်ကောက်စီတွေဘက်က လူမှုရေးဖောက်ပြန်မှုတွေကိုကျွန်တော်တို့ကပြောနေတာရှင်းလားအချမ်းမဆစ်ကောင်စီရဲ့လှုပ်ဝှက်အစီအွေမှတ်တမ်းတွေဒီသို့ဖို့ပေါ့နော်အတန်ဖိုင်ပေါက်ကြားတဲ့အခါမှာဒူးဝင်ကြီးมาစပြီးတော့มาဌာနဆိုင်ရာညွှန်ကြုတ်များအထူးကိုစစ်ဆေးခံရတယ်လို့ဇဂိုင်းတိုင်းมาထွေအုပ်အရာရှိတူဦးလဲဖန်စီခံရရဲ့လို့သိရပါတယ်ခင်ဗျာကလေးမြို့မှာရှိနေတဲ့ကြေးရတောင်ရကိုအချမ်းမဆစ်ကောင်စီရဲ့ဘက်ကဝင်ရောက်စီးနှင်းပြီးတော့มาပြည်သူတူဦးကိုအချမ်းမတပ်ဖြတ်တယ်လို့ นี่เองอလုံး90กว่าเลยมีชุดเพชรสีเดะรู้ตีอาวได้เค้านะรายการของမြန်မာနိုင်ငံအတွင်းเนี่ยပတ်သက်ပြီးတော့มาကျွန်တော်တို့ตีอาได้ตระရင်นี่ဖြစ်ပါတယ်เนาะအဲ့တော့အကြက်မတ်စစ်ကောက်စီတွေဘတ်အခုခက်ကဘာလဲဆိုပြည်သူတန်ဆင်နဲ့ခက်ပြည်သူလူစုအုပ်ချုပ်တဲ့ခက်ပြည်သူကအုပ်ချုပ်သွားမှာကပားအဆင့်နဲ့အုပ်ချုပ်သွားမှာအဲ့တော့အကြက်မတ်စစ်ကောက်စီတွေဒီပြည်သူလူစုရဲ့အပားနှလုံးလောလောလေးနဲ့သီးရံတောင်သူတို့ကောင်းကောင်းခံရမှာမယ် အပီတူလူလူရဲ့မြန်မာနိုင်ငံကိုပြန်ပြီးစက်တင်ချိန်နေတဲ့အခါမှာအကြမ်းတ်စိတ်ကောင်းစီရည်တီပို့ပြီးတော့မှအသူတွေနေရထိုင်ရပူခတ်လာလိမ့်ပါမယ်။အဲတော့ new tower line မှာအားလုံးကကိုကြတဲ့နေရာတွေမှာအားလုံး in-die အားတိုင်းပေါဝန်ကြပါ။ in-die အားတိုင်းပူပေါင်းစော်ကြပါလို့တိုက်တောင်းရင်းနဲ့အတူကျွန်တော်တို့ရဲ့မြန်မာ new tower line ဒီကဘာအောင်မြင်နေပါဗါတယ်။အမြဲတမ်းအောင်မြင်နေပါဗါတယ်။အားလုံးကတာနေပို့ပြီးတော့မှဒီအောင်မြင်မှုကိုဆက်ပြီးထိုင်ကြပါ။ဖြစ်လို့ရှင်ကျွန်တော်တို့တွေအားလုံးကအတူတူက ဖေဒရေအာမီတမရကြီးကိုဆက်လက်ပြီးထူထောင်ကြပါစို့လို့ပြောရင်းနဲ့အတူညီမနွေဦးတွန်လိုက်ဆက်လက်ပြီးမုန်ချအောင်မြင်ရမည်ပူရွေးအောင်မြင်ရမည်ချီးစစ်တမ်းပါ